နဂါသမီးကြီးကရှင်းနေပြီပြီအငယ်မကိုဝါချန်နဲ့တွေ့ပြီးတော့ပြေကန်စစ်စစ်နေမင်းမြန်ဟာလားဟာလားကဲဘုကပေါ်ကနေပြီလားဟင်ဟင်ပေါ်ကနေပြီလားလို့ဖေးနည်းပပတော့စစ်စီပြီးမြန်ရမယ်လေမဟုတ်ရောက်တတ်နေအောင်မယ်ဩသမီးရဲ့သမီးကဘာဘာလို့လုပ်ခဲ့သူကမင်းနေရတော့ဟုတ်ပါပါဘယ်အဲ့မှာမိမိနဲ့မမလေသူကဘာလို့မင်းနေမှလည်းမသိဘူးကမလာပါဗျ။အင်းနားချင်းနေ။ဒီမှာဆက်ပြောင်းနေလို့နော်။ဒီကဆက်ပြောင်းလိုက်တော့ဘယ်လိုလဲ။ဟုတ်ပါဗျာ။ဒီညီလေးကငါမေးချာတယ်ရှိတယ်။ဟုတ်ပြီပါဗျာ။တကယ်တော့လူပြောက်ကဒါကန်ပြီးငါညီမကိုထိုးမဆိုရင်မင်းကဘာလုပ်မလဲ။ဗျာ။ပဲတော့လားဟုတ်ပြီခင်ဗျာ။အော်လူငယ်ကြီးပြောပါစေ။ဟာရှောင်းပေးလေအောင်။ဟာကိုကြီးလူကြီးချီတော့ကောင်းတာဗော။ဟာလာစမ။ဟာလာ။အာဘူရာမင်းမရှင်းဦးတင်တယ်။လူပြောက်ကဓာတ်ကန်ပြီးငါညီမတတ်မဆောင်။မင်းဘာလို့มาလဲ။ဟိုအဲ့ဒါလေ။ဒီချိန်မှာမင်းအုံတော့ထဲမှာဥပဒေပဲရှိမှာဆိုတာငါသိ။ငါရဆိုရင်ဒီနေရာမှာတဖက်လူကိုတခါတည်းအပြည့်ရှင်းတပ်ပလိုက်ဘုဒ္ဓမင်းခလီဘိုင်းရောက်တော့မယ်မင်းမေးတယ်မေးဖို့တို့တို့ရောက်ဝဲအိမ်တော်ကြီးလဲမဟုတ်စိတ်နာကက်တော့မေးတာမေးကုန်မို့အဲ့ဒီကိုဒီချင်မမေးနဲ့ငါမေးထင်မေးထဲလို့မေးရလေကွာဟောဆိုလို့မင်းကဘာမှကွန်ပလိန်တဲ့မလဲဒီချိန်မှာငါမင်းရဲ့ boss နော်ဘုဒ္ဓမင်းကိုယ်ရတဲ့ချင်ပါဘာမင်းနေလဲအေးအားလာစီရပါလေပြဆောင်ရှိပါအညီလေး sorry ဘာလို့ဆိုညီမလေးကိုစချင်လို့ညီလေးကိုပောက်ကြရရှောက်ဖွဲ့လိုက်တာညစိတ်သက်မရှိရညီနော်အညီလေးကတွေးရတယ်ပြီးပြီဆိုတော့လေညီနဲ့ပြန်တော့ရပြီနော်ဗျာပြန်ရတော့မှာနော်ဟာမပြန်တော့နေဒီမှာစက်နေချင်းသေးလို့လားပြန်ပြန်ပါမယ်တက်ဆိုကိုကြလိုက်ပါဦးတက်လိုက်ဖို့လားကိုရဲ့လုံးချက်တွေရုံမှချင်းရုံမှလိမ့်မယ်။ဒါတွေအားလုံးကလေကိုစောက်ကောက်ကိုအရင်ချင်းလောလို့ဖြစ်ခဲ့တာပါ။ဟိုအဲ့ဒါလေးနားလည်ပြပါကွာ။သူကတောင်းအောင်ပါလေ။ဒီမကွန်မဆက်။ရှင်ကျမတေလောင်းချစ်ပြနေမှာရှင်ရောလေကျမတေလောင်းမုန်းနေတေလောင်းရှော်နေ။ဒါတို့လေမချက်တာတခုချင်းပြောရတယ်ကိုအားလုံးပြင်မိမယ်။စောက်ကနဲ့ကိုနဲ့ညှိပြကြမယ်လေ။တော့စမ်းမ။နင်လို့သူများမျက်ရည်ကြီးပေါက်ကြအောင်ဘဝပြောင်းစီးပွားရှာနေတဲ့တခုဇဘောကသင်္ကန်းနဲ့ပြန်လို့လားအဲ့လိုပြောရတော့အဲ့တော့နင်းရဲ့မျိုးအောင်ဘလို့အဆင့်တန်းလဲဟမ်နင်းကိုစောထုအောင်ဘာလုပ်လဲဆိုတာနင်းသိသိတယ်လေငါ့ဘဝကိုကြောင်မင်းကုမ္ပဏီရဲ့မန်နေဂျာလူယုံမဲလေလူယုံနင်းကိုအဲ့ဒီစောထုရဲ့ကြောင်မင်းရဲ့နေကြီးရဲ့အဲ့ဒီတော့ငါရှာပစ္စည်းကိုခိုးရတဲ့တခေါ်တွေကဟမ်ဘယ်လိုဂျုံမခိုင်းသွားရင်မရှုံးဘူးမရှုံးဘူးမရှုံးဘူးဟင်းနေတာတခေါ်ငါကိုတခေါ်မဟုတ်ဘူးဟုတ်တယ်ငါတခေါ်ဟေးတခေါ်မလို့ပါဘူးကြပါတယ်ကျမအေးစိနေတာပါဂျေစုတင်စကားလာပြောတဲ့လူတယောက်ကိုကျမဘက်ကရင်တီတီဖြစ်သွားတယ်ဆိုရင် sorry ပါ။အော်မရပါရဲ့ဗျာ။ဟိုမကျွန်တော်ဘယ်လိုပြောကျွန်တော်ကအားမပါပဲနော်။အတူတူရတယ်ဗျာ ဟုတ်တန်းသားကောငါမိမကိုအသက်အန်ဒီရပေးဖို့တော့မင်းမစင်စားနဲ့နော်ဟေးငါမိမအတွက်ဆိုလို့ရှင်ငါအသက်ချင်းလဲပလိုက်မှာတိလာအေးငါဘာကိစ္စမင်းမိမအသက်အန်ဒီရပေးရမှာလဲကွာမင်းမိမတော့ချစ်ဖို့ကောင်းတဲ့အယူကွာနှမျောစရာတဲ့လေဒီမို့အမမဖောက်အောင်စူးစမ်းနေပါတယ်
ဒါမဲ့ကိုရကိုမိုးစဟာ။ညီမလေးတက်လိုက်တယ်လား။